foundation တွေပေါ့ကွာနော်ခေါင်းကတော့တချို့ question လေးတွေကဘာပြောပြောဒီလို foundation တွေကိုဆရာတို့ကပိုင်လာပြီဆိုလို့ရှိရင်နော်ဆရာရင်ပြောဘူးလို့ပဲ foundation ကောင်းတဲ့ building ကကြိုက်တဲ့လောက်မြင့်အောင်တက်လို့ရတယ် right သမီးတွေ့ဘူးလိမ့်မယ်တခါလေကျရင်ကွန်ဒိုကြီးတွေလေအလုံးလိုက်လဲသွားတယ်နော် China ဘက်မှာချုပ်ကွန်ဒိုကြီးစောင်းရင်းနေလေဘာဖြစ်လို့လဲ foundation မကောင်းဘူးအဲ့တော့ foundation မကောင်းဆိုရင်အဲ့တော့ my student တွေအားလုံးဟာ foundation ကောင်းတော့ကျောင်းတွေရောက်တဲ့အခါကျရင်လက်ဆောင်ထွက်တော့ပေါ့ကွာစွာကြတာနော်ပိုင်ဖုံးတဲ့တို့ဆရာပြောလို့ဟဲ့လားဘာကလေးမှာ first degree ပြီးတော့ဘာကလေးကသူက Euro Silver ပဲယူတယ်ဒါပေမဲ့သူ့ကို physics part time teacher ပြန်ခံဘာကလေးကလေ first degree ပြီးတဲ့အချိန်မှာဟုတ်နော်ကဲသမီးနောက်အရေးကြီးတဲ့ဟာတစ်ခုက position better and unit better ဆိုတဲ့ကောင်းတယ်ဖြစ်တယ် better တွေရဲ့ presentation ကိုသမီးကအခုဒီမှာရှိတယ်နော်ဟုတ်လား arrow လေးတွေနဲ့ပြတာတော့သမီးမြင်ဘူးတယ်နော်ဒီမှာကြည့်ရသမီးsmall letter တွေဒီမှာ IJK မှာခက်ကလေးတွေတင်တာတွေ့လားဟုတ်တယ်အဲ့တော့ I ခက် J ခက် K ခက်အဲ့ဒီခက်လေးတွေနဲ့ဖော်ပြတာကို unit better လို့ခေါ်တယ်သမီး a vector ခက်နော်အဲ့တော့ unit better တွေနဲ့ပတ်သက်ပြီးတော့ position better တွေနဲ့ပတ်သက်ပြီးတော့ဆရာတို့ဆက်ပြီးတော့ဆွေးနွေးမယ်ဆိုရင်နော်ဆရာတို့ကဟိုမှာ vector ဟာနော်အဲ့တော့ခေါင်းကတော့ကဆရာတို့နော်ဟိုမှာ2 dimension 3 dimension ပေါ့ကွာဒီလိုရှိတော့ဆရာတို့က2 dimension ကိုပဲအဓိက present လုပ်လိုက်မယ်နော်2 dimension မှာအဲ့တော့ axis ကဟိုမှာ just for example နော် x နဲ့ y axis နှစ်ခုရှိတယ်ဆိုပါစို့ okay နော်အဲ့တော့ခုနကတော့ဆရာတို့ဒီမှာရှိနေတဲ့ x1 axis တွေရဲ့အနေအထားမှာဟုတ်လားနော်အဲ့တော့ x and y okay နော်အဲ့တော့ဆရာတို့က coordinate တစ်ခုကိုသတ်မှတ်လိုက်တယ်နော်မှာ point တစ် point ကိုဆရာတို့ marking လုပ်လိုက်တယ်ဟုတ်ပြီအဲ့တော့အဲ့ဒီ point ကလေးဟာဆရာတို့ coordinate အနေနဲ့ပြောမှဆိုရင် coordinate ကသူကx axis မှာသူ coordinate တစ်ခုရှိမယ်ပြီးတော့နော် y axis မှာနော်တစ်ခုရှိမယ်ဆိုတော့ဒါကို x1 လို့ပြောရင်မိဒီယာ coordinate က y1 ပေါ့အဲ့တော့နောက် point တစ် point အနေနဲ့နော်နောက်ထပ် point တစ် point ကိုဆရာတို့ထပ်ပြီးတော့ဒီနေရာမှာနော်ထပ်ပြီးတော့နော်အဲ့တော့ဆရာတို့တတ်မှတ်တဲ့အချိန်မှာဒါနော်ခုနကတော့ vector အနေနဲ့ပြောရင်တော့ initial နဲ့ final position နှစ်ခုကိုဆရာတို့က coordinate နဲ့ပြောဒါတွေကတော့သမီးသိပြီလားနော်ဒါလေးကိုတကယ်လို့များ x2 ပြောရင်ဒီနေရာမှာဒါကို y2 ပေါ့ okay အဲ့တော့ coordinate တစ်ခုချင်းရဲ့အနေအထားကိုဆရာတို့ကနော်ဟုတ်လားဒီမှာ x1 ဒါ x2 ဒီလိုပြောတဲ့အချိန်မှာဒါက y1 ဒါက y2 ဒီလိုပြောပြီးတော့point အနေနဲ့ပြောရင်ဒါ point p1 p2 ပေါ့ကွာအဲ့တော့ point တစ်ခုကိုဆရာတို့က indicate လုပ်တယ်နော်အဲ့တော့ point တစ်ခုကိုပြတဲ့ vector ကလေးမို့လို့ position ကို present လုပ်တဲ့အတွက်အဲ့ဒီဟာလေးကိုဆရာတို့က small letter r ပေါ်မှာနော်ရေးလေးရေးထားရှိတဲ့ပုံစံက small letter r လေးပေါ်မှာဆရာတို့ကအဲ့ဒါကိုနော်arrow လေးတင်ရင်အဲ့ဒါကိုဆရာတို့ကဘာလို့ခေါ်လဲဆိုရင်ဒါကို position better လို့ခေါ်တယ်မိ position ကို present လုပ် okay အဲ့တော့ position ကို present လုပ်တဲ့ better ဖြစ်တဲ့နော် better r မှာသမီးမြင်တဲ့အတိုင်းပဲ position better လို့ပြောပြီးဟုတ်ပြီအဲ့တော့ better တခုဟာနော် small letter r ကလေးကိုဟုတ်လားအပေါ်က arrow လေးတင်ပြီးတော့ဆရာတို့က present လုပ်တဲ့အခါကျတော့သူ့မှာ better ရဲ့ property တွေတိုင်းသူ့မှာဘာတွေရှိလဲမေးအဲ့တော့ magnitude လည်းရှိတယ် okay နော်direction လည်းရှိတယ် okay နော် magnitude direction နှစ်မျိုးလုံးရှိတယ်အဲ့တော့ magnitude တွေ direction တွေနှစ်မျိုးလုံးရှိတဲ့အဲ့ဒီ better လေးကိုသူ့ရဲ့ length only ကို present လုပ်ရင်အဲ့ဒါကြတော့ဆရာတို့ကဟိုမှာနော် tail နဲ့ tip အဲ့ဒီအထိကိုပဲ arrow မပါဘဲနဲ့ဆရာကနော်ခုနကတော့ငါ lens နော်အဲ့တော့ဒီနဲ့ဒီကြားကိုဆရာဒီဆွဲလိုက်ရင်ဒါကြတော့နော်ဒါ magnitude တော့တနည်းအားဖြင့် scalar r လို့ပြောခြင်းလည်းပြောလို့ရတယ်နော်ဒါကနော် r လို့ပဲပြောရင်သူ့မှာကြတော့ဘာပဲရှိလဲမေးရင်နော် magnitude ပဲရှိโอเคဟုတ်လားအဲ့တော့ magnitude ကို direction ကိုရှိတဲ့ vector ကို
ဆရာတို့ကနော်နော်အဲ့တော့ဟုတ်လားနော်အဲ့တော့ဗက်တာကိုသူ့ရဲ့နော် less လောက်ပဲရှိတဲ့ scalar နဲ့ဆရာက divide လုပ်မယ်ဆိုပါစို့ဟောဒီနှစ်ခုကိုဆရာက divide လုပ်အဲ့ဒီလိုလုပ်မယ်ဆိုလို့ရှိရင်နော်သမီးအဲ့တော့ဘာနဲ့တူလဲဆိုတော့ကွာဥမာ2နျူတန်ကို2နဲ့ divide လုပ်တယ်လို့ပေါ့ okay ဟုတ် အဲ့ဒီခါကျတော့အပေါ်က2နျူတန်ကို2နဲ့ divide လုပ်ရင်2ဟဲ့လား2/2ဆိုတော့1ပဲကျန်မယ်တနည်းအားဖြင့်ပြောရင် magnitude တွေကဆရာတို့ကဒီမှာသူတို့ cancel ဖြစ်သွားမယ် okay ဟုတ် ဘာကျန်မလဲဆိုတော့ direction ကျန်ခဲ့နော်အဲ့တော့ magnitude က1 unit ရှိမယ်နော်အဲ့တော့1 unit ဟဲ့လားနော်ဟုတ် ရှိပြီးတော့ဘာရှိနေလဲမေးရင်နော် direction မှာရှိနေအဲ့ဒီလိုမျိုး vector ကိုဆရာတို့ကဘာလို့ခေါ်လဲဆိုရင် unit vector လို့ခေါ်တယ်သမီးနော်အဲ့တော့unit vector ဒီခေါင်းကတော့ magnitude 1 unit ရှိတဲ့ vector မျိုးကိုပြောတာဖြစ်တယ်အဲ့တော့ magnitude 1 unit ရှိတဲ့အခါကျတော့အဲ့ဒီ vector r ကို scalar r နဲ့ divide လုပ်တဲ့အချိန်မှာဆရာတို့ကရေးတဲ့ system ကြတော့သူ့ကိုနော် r ပေါ်မှာဆရာတို့ကဘာလေးတင်လိုက်လဲဆိုကက်ကလေးတင်လိုက်တယ်မိနော်အဲ့တဲ့ခါကျတော့ r cat ပေါ့ okay ဟုတ်ပြီနော်ဆရာတို့အဲ့မှာဟုတ်လား r cat ဆိုပြီးတော့သူ့ကိုအဲ့လိုဖတ်တယ်နော်အဲ့တော့အဓိပ္ပာယ်ကအဲ့တော့ unit vector ဆိုတာဘာလဲဆိုပြီးတော့မြန်တစ်ပိုင်းလို့ရင် unit vector နော် unit vector ဒီနော်သူက is a vector နော်အဲ့တော့နော် which has နော်ဟုတ်အဲ့တော့ magnitude 1 unit only ပေါ့နော်အဲ့တော့ဟုတ်ကဲ့နော်ဒါကတကယ်လို့မြန် unit vector ကဘာလဲဆိုပြီးတော့နော်အဲ့တော့ what is unit vector လို့မေးရင် unit vector သည် is a နော် vector တစ်ခုပဲအဲ့တော့ vector တစ်ခုဆိုတဲ့နေရာမှာအဲ့ဒီ vector ဟာနော်ဆရာတို့ဘာပဲရှိလဲမေးရင်နော်သူက magnitude 1 unit ပဲရှိတဲ့ vector ဖြစ်တယ်present လုပ်တဲ့အခါကျတော့ဆရာတို့ကအဲ့ဒီ unit vector ကို present လုပ်တဲ့အခါကျတော့ vector r ကို scalar r နဲ့ divide လုပ်ရင်ဟောနော်ဆရာတို့ဒီမှာခတ်လို့လေဆရာတို့ရေးတဲ့အခါကျနော်မျက်စိလေးနည်းနည်းရှင်းအောင်present လုပ်တဲ့အခါကျတော့ vector r divide scalar r ဆိုရင်ဒါက unit vector r cat ထွက်တယ်ပေါ့ကွာနော်အဲ့တော့ unit vector r cat က vector r over scalar r လို့ပြောရင်ဒီ vector x ကို scalar x နဲ့မြန်ဆရာက divide လုပ်ခဲ့ရင်အဲ့ဒါဆိုရင်ဒီဘာထွက်မလဲမေး h နော် vector x ကိုတကယ်လို့မြန် scalar x နဲ့ဆရာ divide အဲ့ဒီလိုမြန်လုပ်ခဲ့ရင် x axis ပို့ဆိုတော့အဲ့ဒါက x ကထွက်သွားမှာသူ right okay ဟုတ် vector x ကို scalar x နဲ့ divide လုပ်ရင်အဲ့တော့x cat လို့ခေါ်တဲ့ unit vector အဲ့တော့ x cat ဆိုတဲ့ unit vector ကဘာလဲလို့မေးရင် x axis ပေါ်မှာရှိနေတဲ့ one unit vector ပေါ့ okay နော်အဲ့တော့ x axis ပေါ်မှာခဏ one unit vector လေးတစ်ခုကိုအမေက construct လုပ်ရင်အဲ့ဒါက unit vector x cat okay ဟုတ်ပြီကဲ unit vector တွေကဘာအတွက် present လုပ်တာလဲဘာအတွက်သုံးတာလဲအဲ့လိုမေးရင်တော့ to present the direction of a vector ပေါ့ vector တစ်ခုရဲ့ direction ကို present လုပ်ဖို့အတွက် unit vector ကိုသုံးတာဖြစ်တယ်သမီးကဲဒါဆိုရင် vector x over scalar x က x cat လို့ပြောရင်သမီး vector y over scalar y ဆိုရင်ဘာဖြစ်မလဲ y cat ပေါ့ okay ဟုတ်လားသမီးအဲ့တော့ vector y divide by scalar y တကယ်လို့မြန်ဆရာကအဲ့လိုရေးရင်ဒါကဘာရမလဲဆိုရင် y cat လို့ခေါ်တဲ့ unit vector လေးဆရာတို့ရမယ်အဲ့တော့ y cat ကဘာလဲ y cat ကဘာလဲလို့မေးရင် y cat ဆိုတာကy axis ပေါ်မှာရှိနေတဲ့ one unit vector လေးပေါ့နော်အဲ့တော့ y axis ပေါ်မှာဆရာတို့က
ရှိနေတဲ့ one unit pattern ကလေးကဒါက one cat okay ဆိုတော့ဆရာတို့ကဒီနေရာမှာနော်အဲ့တော့ခုဆိုရင်တမီးကဒါကဆရာတို့ကဟိုတစ်ခါလေကြာရင် IGCSE မှာကအချိန်ရရင်ပေါ့နော်ကျောင်းသားလည်းနည်းနည်းလေး bright ဖြစ်တဲ့ကျောင်းသားဆိုရင်ဆရာနည်းနည်းသင်ပေးလိုက်တယ်နော်များသောအားဖြင့်နော်မတင်ဘူးပေါ့ကွာခေါင်းရှုံမှလို့နော်တော်တော်လေး bright ဖြစ်တဲ့ကလေးတွေဆိုရင်ဆရာသင်ပေးလိုက်တယ်ကဲတမီးအဲ့တော့အခုကတော့ဒီနှစ်ကတော့ဒါတွေကနားမလဲလို့မသင်လို့မသိလို့မဖြစ်တဲ့ဘက်ကြီးစာလာပြီပေါ့ကွာကဲတော့နည်းနည်းလေးကူးလိုက်အောင်နော်စာတော့ကူโอเคနားမလဲတာရှင်ပြန်မေးနော်